မေလ6ရက်တောက်ကြမနက်ခင်းနောက်ဆုံးဝသတင်းတွေကိုတင်ဆက်ပေးပါမယ်ကျွန်မစန္ဒာဝင်းပါယူကရိန်းနိုင်ငံမာရီယိုပိုမြို့ကအဇော့ဖ်တိုင်းသမ္မတစက်ရုံမှာပိတ်မိနေတဲ့ရဲသားတွေကိုကယ်ထုတ်ဖို့ကယ်ဆယ်ရေးရင်နန်းသစ်ထွက်ခွာလာပြီလို့ကုလသမဂ္ဂလူမှုကယ်ဆယ်ရေးဆိုင်ရာအကြီးအကဲကပြောပါရယ် Yesterday with the same partnership and with the same agreements we escorted out I think over 340 civilians from around different parts of Mariupol and todayမနေ့ကသက်ဆိုင်ရာအဖွဲ့တွေနဲ့သဘောတူညီမှုအရမာရီယိုပိုကအရက်သားအယောက်340ကိုကျွန်တော်တို့ကယ်ထုတ်နိုင်ခဲ့ပါတယ်။ဒီနေ့လေကယ်ဆယ်ရေးရင်နှန်းကိုလွှတ်လိုက်ပါပြီ။တောက်ကြမနက်လအဇော့ဖ်တိုင်းကိုရောက်မှာပါ။လနဲ့ချီဆက်ယုံနဲ့ပိတ်မိနေတဲ့ကြံနေတဲ့အရက်သားတွေဘေးကင်းလုံခြုံစွာကယ်ထုတ်နိုင်မှုမျှော်လင့်ပါတယ်လို့မစ္စတာဂရစ်ဖစ်ကပြောသွားတာပါ။ဆက်ယုံတဲ့ကယူကရိန်းတပ်ဖွဲ့အကြီးကဲကတော့ရုရှားတပ်တွေဟာ၃ရက်အပြည့်ရထားမယ်ဆိုတဲ့ဂရိကိုချိုးဖောက်ခဲ့တယ်လို့ဆိုပါတယ်။ရုရှားအစိုးရကတော့လူမှုကယ်ဆယ်ရေးလမ်းကြောင်းဖွင့်ပေးထားပါတယ်လို့ပြောပေမဲ့ယူကရိန်းတပ်မှူးကတော့ရုရှားတို့ဟာအပြစ်ခတ်ရက်စဲရေးကိုလစ်လျူရှုထားတယ်လို့ပြောပါတယ်။ရုရှားတပ်ဖွဲ့တွေဟာအဇော့ဖ်တိုင်းဆက်ယုံတွေကအရက်သားတွေလုံခြုံစွာထွက်ခွာနိုင်အောင်လမ်းကြောင်းအဆင့်သင့်ဖွင့်ထားပေးစေလို့ရုရှားသမ္မတပူတင်ကဆိုပြီးယူကရိန်းအစိုးရအနေနဲ့ဆက်ယုံတွေကသူတို့တပ်ဖွဲ့တွေကိုလက်နက်ချခိုင်းမှုမစ္စတာပူတင်ကထပ်မံပြောကြားလိုက်ပါတယ်။တစ်ချိန်တည်းမှာအစ္စရေးဝန်ကြီးချုပ်ကိုဖုန်းဆက်ပြီးရုရှားသမ္မတပူတင်ကတောင်းပန်စကားပြောလိုက်ပါတယ်။နာဇီခေါင်းဆောင်ဟစ်တလာဟာဂျူးသွေးပါသူတယောက်ဖြစ်တယ်လို့ပြီးခဲ့တဲ့ရက်ပိုင်းကရုရှားနိုင်ငံသားရေးဝန်ကြီးဆာဂိတ်လက်ဘရော့ဖ်ကသူ့အမြင်ကိုပြောကြားခဲ့တဲ့အတွက်အစ္စရေးကအကြီးအကျယ်ဒေါသထွက်နေတာဖြစ်ပါတယ်။မစ္စတာပူတင်ရဲ့တောင်းပန်စကားကိုအစ္စရေးဝန်ကြီးချုပ်နက်တလီဘန်နက်ကကြိုဆိုလိုက်ပြီးကျေးဇူးတင်ကြောင်းပြန်လည်ပြောခဲ့တယ်လို့မစ္စတာဘန်နက်ယုံကထုတ်ပြန်ပါတယ်။ဒါအပြင်ရုရှားအစ္စရေးဆက်ဆံရေးဟာယင်းနှီးမှုနဲ့နှစ်ဖက်အပြန်အလှန်လေးစားမှုကိုအခြေခံတာကြောင့်ဆက်လက်ခိုင်မြဲနေဦးမယ်လို့ယုံကြည်ကြောင်းမစ္စတာပူတင်ကပြောပါတယ်။တခါရုရှားသမ္မတပူတင်နဲ့အနီးစပ်ဆုံးမိတ်ဆွေဖြစ်တဲ့ဘယ်လာရုစ်သမ္မတအလက်ဇန်းဒားလူကာရှန်ကိုဟာသူ့အဆိုအရယူကရိန်းစစ်ပွဲအခုလိုဖြစ်လာနိုင်မယ်လို့ထင်မှတ်မထားဘူးလို့ဆိုပါရယ်ရုရှားရဲ့ကျူးကျော်ဝင်ရောက်မှုကိုသူကကာကွယ်ပြောကြားခဲ့ပေမဲ့ယူကရိန်းအရေးမှာနျူကလ িয়ার လက်နက်သုံးမဲ့ကိစ္စဟာလက်ခံနိုင်စရာကိုမရှိဘူးလို့သူကပြောပါရယ်နျူကလ িয়ার စစ်ဖြစ်လာမလားဆိုတာကလည်းရုရှားခေါင်းဆောင်တွေပဲသိမှာပါလို့သူကဆိုပါရယ်ယူကရိန်းဟာရုရှားကိုယံဆတာကြောင့်ရုရှားကအခုလိုအရေးယူဆောင်ရွက်တာလို့ဘယ်လာရုစ်သမ္မတလူကာရှန်ကိုကပြောကြားခဲ့ပါရယ်တရုတ်နိုင်ငံချန်ရှာမြို့မှာလူငယ်တဲ့6ရက်တုန်းကပြူကျခဲ့တဲ့အထက်မြင့်အဆောက်အုံရဲ့အပြက်စည်းပုံကြားကနေအမျိုးသမီးတစ်ယောက်ကိုအသက်ရှင်လျက်ပြန်လည်ကယ်ထုတ်နိုင်ခဲ့ပါတယ်။အခုဆိုရင်အဲ့ဒီပြူကျအဆောက်အုံကနေကယ်ထုတ်နိုင်ခဲ့သူ10ယောက်ခန့်ရှိလာပါပြီ။ကယ်ထုတ်ခံရတဲ့အမျိုးသမီးတစ်ယောက်ပြောပြချက်အရသူဟာအပြက်စည်းပုံအောက်မှာ4ရက်ကြာပိတ်မိနေခဲ့ပြီးရေခွက်ထဲကရေတငုံချင်းစီတောက်ခါအသက်ရှင်ခဲ့တာလို့ဆိုပါတယ်။ဒါအပြင်ရေကုန်မှာဆိုးလို့ခြွေတာတောက်ခဲ့ရမှာသူ့ကိုကယ်တင်ချိန်မှာရေတင်းထဲတောင်ကျန်သေးတယ်လို့သူကပြောပါရယ်မြမသတင်းနေဘက်မှာတော့စကိုင်းတိုင်းအရာတော်မြို့နယ်မလဲသာရွာကိုစစ်ကောင်စီတပ်ဖွဲ့တွေက3ချိန်မြောက်ဝင်ရောက်မိရှုခဲ့တာကြောင့်အင်ဂျီ900နီးပါးပျက်စီးသွားတယ်လို့ဒေသခံတွေကပြောပါရယ်အခုလိုအရသားနေထိုင်ရာဒေသတွေမိရှုခံရမှုကြောင့်မိကျွမ်းနေတဲ့အဖွားအိုရုပ်အလောင်းတစ်ခုလည်းတွေ့တယ်လို့ဆိုပါရယ်အကြောင်းစုံကို BBC ကမေးမြန်းရာမှာဒေသခံတယောက်ကအခုလိုရှင်းပြပါရယ်သမားတို့ကကဝိုင်းတယောက်ဆုံးမြင်တွေ့ရပါတော့ဘာလို့အဲတယောက်ကတော့ဒီကျုံးနဲ့တို့ကပြောတယ်ဒီကတော့မျက်စိမမြင်ဘူးသူကအိမ်မှာတန်ခဲ့တာအခုကတော့တို့ပြောတာတော့900ကျော်900လာမိလောင်ပြာကျသွားပါလေခုလောလောဆယ်ကတော့ရွာမှာမကယ်ရဘူးအဲ့နာကိုအမျိုးအဖြစ်ရှိတဲ့အားလေးတော့တော့မှဒီဘက်မှာဟိုဒဲပါလေအလိုမျိုးတွေမှာခဏခိုးအောင်နေတာမျိုးတို့ပါဘူးခုနဲ့90ရာဆင်းပြေးခြင်းရှိတဲ့နေရာဒီဒါလေးတွေမှာတွားပြီးတော့ခဏတာနေတာပါလေအလိုမျိုးချိုးကန်လာတော့အခုမှပထမအဦးဆုံးနဲ့အရင်တစ်ခေါက်ဒီဝင်လာတော့ပြပါရှုမတော့မင်းများစစ်ဆေးပြီးတော့ပြန်လာရအလိုမျိုးတိုင်းအဲမီးရှို့တာတော့ဒီတစ်ခေါက်တော်တော်များများထိသွားပါလို့ငါအင်ဂျင်ရောများတယ်ထောင်လောက်တော့ရှိမယ်တဲ့ရွာနာနီးစက်မှာတော်တော်ခြံနေတဲ့နေကြအလိုမျိုးရှိရပြီဒီအိမ်ဆက်နေတဲ့ဟာတော်တော်များများတော့ဒီတိုက်လေးတွေလောက်ပဲပြန်နေဒီမီးလောင်ခဲ့တဲ့ရွာတွေကတော့နည်းနည်းအဆင်မပြေသေးလို့လည်းရှိရပါတော့ဒါပေမဲ့ဟိုမိသားစုချင်းချင်းဝေညပြီးတချို့လည်းစားကြတချို့လည်းဒီလိုမျိုးအားလုံးကနေစုပေါင်းပြီးတော့သွားပြီးတော့လည်းထောက်ပံ့ဖို့ဟာကြောင်နဲ့တောင်အထိတ်ဆက်လေးတွေလုပ်ထားရလို့တို့လည်းစံတက်နိုင်တဲ့တို့ကစံပေါ့အဝိစားတက်နိုင်တဲ့လူဝိစားအလိုမျိုးစောင်းတို့အလိုမျိုးတွေပေါ့ထိတ်ဆက်လေးများကိုစုပြီးတော့ကြတော့ဒီကားမှချင်းချင်းဝေညပြီးတခြားကြတဲ့တခါစကိုင်းတိုင်းဘူးတလင်မြို့နယ်အ
ဥဖူယောဂသီလရှင်ယောဂီเจ้าမှာပုံချောင်နေတဲ့ရက်သား၉ယောက်ဟာပြီးခဲ့တဲ့မေ၃ရက်နေ့တုန်းကစစ်ကောင်စီတပ်တွေရဲ့တပ်ဖြတ်တာခံခဲ့ရတယ်လို့သက်ဆိုင်ရာမိသားစုဝင်တွေကပြောပါရယ်သီလရှင်เจ้าတွေဘုန်းကြီးเจ้าတွေမှာဆိုရင်အသက်ဘေးကလွတ်နိုင်နေဆိုတဲ့အထင်နဲ့ဝင်ပုန်းခဲ့ရာကအသက်ခံလိုက်ရတာလို့တည်ဆုံးသူအမျိုးသားတယောက်ရဲ့ဇနီးတွေကပြောပါရယ်သားလည်းမင်းရဲ့ရှုခါယောက်ျားလည်းသုံးပါဆလာကြည့်လေတောင်ကလာရဲဆိုသူကမြောက်ကြီးရပါတော့မြောက်ကလာတဲ့ဟာကိုသူကမတိလိုက်ကြီးရပါတော့အဲ့ဒီမတိလာကြောင်းနေဘုန်းကြီးကြောင်းနေဆိုမတက်ခါရဘူးဆိုပြီးတော့ကြီးရပါတော့ကျောက်တော့မိန်းဆောင်ကြီးနဲ့ဒီလိုဖြစ်ခါရပါတော့ခင်ဗျားနဲ့ဖြစ်သူအသက်ခံရတယ်ဆိုတာဘလို့သိခဲ့တာလဲလို့ BBC ကမေးမြန်းတဲ့အခါမှာတော့အရင်ကမိုးချုံတော့ဖြစ်တာဒီမနာ34ရဲ့ရှင်ငားတဲ့ရေးကြီးလို့တဲ့ဒါခဲတာပဲလို့ချက်သွားပြီးတော့ဒီမနောက်တဲ့ဖုံးခေါ်တော့သပိတ်သွားရှင်မိုးချုံချုံတက်ခါတော့နောက်တဲ့နေ့လယ်မှပြပါရှင်ဒီကျုပ်ကနေမှလေမကြည့်အောင်မလားအဲ့ဒီရောက်ကြဟိုပါတဲ့နေနေတော့မှဆိုတော့ဒီမတို့နောက်ဆုံးနေနာလို့ဘလို့နေနေကြည့်ရမှဖြစ်မောလို့မတို့လိုက်ဖို့ပေးပါလို့ပြောတယ်မယောက်ကြာကြည့်ရဒီနှစ်ဖူးကနေပြစ်လိုက်တာနေမှာဒီနှစ်ဖူးကြီးကရောင်းပြီးတော့ဒီပြင်နေရတော့ဘာမှမပြည့်ပဲနဲ့ဒီလက်ကလေးကရင်ပလီဝတ်တင်ပြီးတော့တင်းနိုင်ဒီပြင်လူတွေကတော့ဦးနောက်တွေထွက်ပြီးတော့အခွေလိုက်ကြီးတွေထွက်နိုင်တယ်တည်ဆုံးသွားတဲ့ခင်မွန်ဖြစ်သူကပြေးလွှားရင်ဘာကြောင့်မိသားစုနဲ့တကွဲတပြားဖြစ်ခဲ့ကြတာလဲဆိုတဲ့အမေးကိုတော့သူကအခုလိုတုံ့ပြန်ဖြေကြားခဲ့ပါတယ်မမရပါလေလာတော့တောင်းလာလာတော့ကျမနောက်ထည့်ပြရအဲ့တော့နီးခဏရောပေါ့နော်ကျမသမီးလေးတွေကထုတ်ပြယူပြီးတော့အဲ့ဒီနောက်ထည့်ပြီးတော့ဒီနာတခြားကြီးဖြစ်သွားတယ်ခုတော့ကျမယောက်ျားတက်တော့စိတ်ညာတာပေါ့နော်ဒီလိုတက်ချက်နှိမ့်ဆက်လို့ပြရတာကျမကလည်းပါပါကျမယောက်ျားလည်းပါပါကျမတို့ကသူရိုးရိုးသားသားလုပ်ရွေးတဲ့ဟာပဲထိုင်စားနေတော့ကျမတို့ကဘာမှမလုပ်တတ်ဘူးလေကိုငါလည်းကျမတို့ဘာမှမလုပ်ခဲ့ဘူးကအဲ့ဒါခုကားရောလူရောတရားဆိုကျမတို့ဘာလို့စားမလဲပြီးတော့ပေါ့လို့စီဝိုင်းတဲ့နှစ်ပုတ်ကိုဆက်ရရင်ဧပြီလကုန်မှာစတင်ခဲ့တဲ့မူဆယ်နယ်ဆက်ကုံသွယ်ရေးကနေတဆင့်တရုတ်ပြည်ဘက်ကိုတရက်သီးတင်ပို့ရာတွေတရက်ကိုတန်ချိန်90ဝန်းကျင်ရှိတယ်လို့မန္တလေးတိုင်းတစ်သီးတင်ပို့ထုတ်လုပ်သူများအသင်းကလုပ်ငန်းရှင်တယောက်ကပြောပါရယ်လက်ရှိမူဆယ်တရက်9မိုင်နဲ့ကျင်စန်းကျောက်ဂိတ်တွေကနေတရက်သီးတင်ပို့ရာတွေပြုလုပ်နေပြီး 16kg တစ်ဖာကို140ပြည်ရင်းမှာတော့တစ်ဖာကို7000ခွဲရှိတယ်လို့ဆိုပါရယ်ဒီနှစ်ပြည်ရင်းတရက်သီးစိုက်ပျိုးထွက်ရှိနှုန်းအခြေအနေနဲ့လက်ရှိတရုတ်နယ်ဇက်ဖက်ကိုတရက်သီးတင်ပို့နေရတဲ့အခြေအနေတွေကိုမန္တလေးတိုင်းတစ်သီးတင်ပို့ထုတ်လုပ်သူများအသင်းကလုပ်ငန်းရှင်တယောက်ကို BBC ကဆက်သွယ်မေးမြန်းထားပါတယ်။ကျွန်တော်မိုက်မှာတရက်သီးတွဲခေါင်းနှစ်စီးရောက်သွားတယ်။ဒါပေမဲ့ဟိုမှာကျတော့ရုပ်ကကိုဗစ်ကာကိုစီးဖြတ်လိုက်ချိန်မှာတရက်သီးကလောင်းသွားတဲ့အတွက်အဲ့ဒါနှစ်ဖက်ညီနိုင်တော့တချင်းကို680စီးပြုတ်ငွေဖြတ်ယူပြီးတော့ထားလိုက်ပြီးတော့နောက်ပိုင်းလာတဲ့ဟာတွေအားလုံးတော့ဆေးမဖြန်းတော့ဘူးပေါ့နော်။ကြိုက်တဲ့ဟာကိုရွေးစစ်မယ်ပေါ့နော်။ရွေးစစ်လိုက်လို့ဒီလိုတွေ့တယ်ဆိုရင်တော့ဖြစ်မယ်ပေါ့နော်။ကျေးဇူးတော်ဆိုဘီချိုဖြစ်စီမှာပေါ့ဗျာဒီကိုဗစ်ပိုးတွေ့ရဆိုရင်တော့တို့ကဖြစ်မှာပဲခဏကတုန်းကတော့ရမူးဆေးတွေပါညာတွေတော့မရှိဘူးပို့တော့ပို့ကြတယ်ပျက်စီးမှုတွေလည်းများတယ်ဒီနေ့ကတော့အပြီးထွက်ကတော့နည်းနည်းလေးနေတယ်အဲ့တော့ ISO မှာလည်းသွားမဲ့နှုန်းကတော့နည်းနည်းလေးနေတယ်ဒီနေ့ကတော့တန်40 50တပုံမှန်သွားနေရတယ်ဒီနေ့ကတော့အန်စီမော့ရောင်းရတာကျွန်တော်ကအတိအထားထည့်ပေးရတယ်ဟိုဖြတ်တဲ့ဈေးပဲခံရရတာမနေ့ကတော့ကတော့ခုလောလောဆယ်တော့ပြည်တွင်းကပြုတ်ဈေးခွက်ပေါ့ကောင်းနေတာဒါကအခုရာဒီပေါ်ဥစားဖြစ်နေတဲ့အတွက်ကျွန်တော်နောက်ပိုင်းကြရင်တော့မေလလေလောက်မှာတော့လိုင်းလိုင်းပေါ်ရင်တော့အစည်းအချိုးကွတမျိုးတော့ပြောင်းသွားနိုင်လေမနေ့ကကစားခဲ့တဲ့ Europa League Semi-final ဒုတိယအကြော့ဘောလုံးပွဲတွေမှာ Frankfurt က West Ham ကိုတဂိုးဂိုးမရှိနဲ့အနိုင်ရခဲ့ပြီးနှစ်ပွဲပေါင်းရလတ်3ဂိုးတဂိုးနဲ့ဘိုလူပွဲကိုတက်သွားခဲ့ပါပြီတခါ Rangers ကလည်း Leipzig ကို3ဂိုးတဂိုးနဲ့နိုင်ပြီးနှစ်ပွဲပေါင်းရလတ်3ဂိုး2ဂိုးနဲ့တစ်ဖက်ကအနိုင်ရအသင်း Frankfurt နဲ့မေလ18ရက်နေ့မှာ Seville မြို့မှာဘိုလူပွဲကစားရမှာဖြစ်ပါတယ်ရှင်